हेलो मैं मिंगला बा नॉलेज एमएमटी का ने ပြန်လဲကြိုးစားလိုက်ပါတယ်ယနေ့ဗီဒီယိုလေးထဲမှာပြောပြပေးခြင်းတကတော့ဝိချာဖို့ပြနေတဲ့သူတွေအတွက်အမြန်ဆုံးနည်းနဲ့ဝိချာနိုင်မဲ့နည်းလမ်း၄ခုပဲဖြစ်ပါတယ်ဝိချာရတာကအချိန်ပေးပြီး view decide လုပ်ရမယ့်အရာမျိုးဖြစ်ပါတယ်တခါတလေဝိချာဖို့ကြိုးစားနေပြီမဲ့ဘာမှမထူလာတာကတော့တော်တော်လေးကိုစိတ်ပြတ်ဖို့ကောင်းပါတယ်သင်ကဝိချာကိုအချိန်သိမ့်မပေးနိုင်ဘူးစိတ်လည်းမရှိဘူးဆိုရင်တော့ဒီနည်းလမ်း၄တွေအတိုင်းလိုက်လုပ်ကြည့်ဖို့အကြံပြုချင်ပါတယ်စီစဉ်လေးမစတင်ခင်ကျွန်တော် channel လေးကို like and subscribe နဲ့ notification ခေါင်းလုံးလေးနှိပ်သွားပေးဖို့ထောက်ဆိုပါရစေ။နံပါတ်၁မနက်နိုးတဲ့အချိန်တိုင်း coffee တို့မဟုတ်လက်ဖက်ရည်မတောက်ပါနဲ့။မနက်နိုးနိုးချင်းတခြားဓာတ်တွေပါဝင်နေတဲ့ coffee နဲ့လက်ဖက်ရည်တောက်ခြင်းကဝိကျခြင်းကိုနှေးကွေးစေပါတယ်။မနက်နိုးနိုးချင်းစတင်တဲ့အရာကတော့တခြားဓာတ်ပါဝင်မှုနည်းတဲ့တတိတွေပဲဖြစ်ပါတယ်။တတိတွေကအသစ်ကိုတစ်နေ့လုံးလမ်းဆန်းစေမှာပဲဖြစ်ပါတယ်။နံပါတ်၂ပုံမှန်စားချိန်တွေအတိုင်းစားပါဝေးကြခြင်းနဲ့ဆိုပြီးစားနေကြခြင်းတွေကိုကြောပြစ်တာမျိုးမလုပ်ပါနဲ့ဒီလိုလုပ်တာကခဏတစ်ပြုတ်ဝေးကြတာဉာဏ်ပေမဲ့ဝေးပြန်တဲ့အချိန်ကျရင်လည်းနစပိုးဉာဏ်ပါလိမ့်မယ်ဒါကြောင့်ဖြစ်နိုင်ရင်နှစ်နာရီချားတစ်ခါနည်းနည်းစီစားပေးတာမျိုးလုပ်ပေးပါဒီလိုလုပ်ပေးတာကတင့်ကိုအမြဲပိုင်ပြည့်စေနိုင်မယ်အပြင်အစာအိမ်ကိုလည်းတိတ်မပင်ပန်းစေတော့ပါဘူးနံပါတ်၃စားတဲ့ပမာဏတစ်ခါတလေတင့်ကကိုစားနေတဲ့ပမာဏကိုကောင်းတဲ့မထည့်မိတာမျိုးဖြစ်တတ်ပါတယ်ဘိုင်းစားလဲစားတာပါပဲ။ဘိုင်းမစားလဲစားတာပါပဲ။ကိုကိုကိုစားနေမှမသိအောင်ကိုပါဇက်နဲ့အစာမပြတ်အောင်ဖြစ်နေတတ်ပါလေ။အမှန်တကယ်တော့အစာဆိုတာကကိုကိုပြောအောင်ဖြောပြတဲ့တဘောမျိုးမဖြစ်တင်ပါဘူး။လှုပ်လှုပ်ရှားရှားနေပြီးတဲ့နောက်ဒါမှမဟုတ်ဘိုင်းစားတဲ့အချိန်မှသာစားပေးရမှာဖြစ်ပါတယ်။စားတာများလွန်တာကတင့်အစာရင်ကိုဒုက္ခပေးတယ်လို့စားတာနည်းရင်လည်းတင့်အစာရင်အတွက်မကောင်းပါဘူး။မြတ်မြတ်တတစားပေးပါ။နံပါတ်၄မအိတ်ခင်နှစ်နာရီအလိုလောက်မှနောက်ဆုံးထားစားပေးပါ။မဲခင်နနာရီလိုလောက်ကလေးကနောက်ဆုံးအစားအစာကိုစားပေးပါဒီလိုလုပ်ပေးတာကအစာအိမ်အတွက်အစာချေဖြတ်ဖို့အချိန်ပေးရာရောက်ပါတယ်အစီလောင်ကျွမ်းဖို့ပုံမြန်စေသလိုကောင်းကောင်းလည်းအိပ်ပျော်ပါလိမ့်မယ်ဗီဒီယိုလေးကတော့ဒီမှာပဲပြီဆုံးပါပြီအဆုံးထိနားဆင်ကြတဲ့လူတွေကိုကျေးဇူးတူတင်ရှိပါတယ်